2019年2018年ဖေဖော်ဝါရီလ8日ပထမပတ်အထိနိုင်ငံသားယင်းနှိမ့်မြှုပ်နှံမှုလုံခဲ့တွင်ယင်းနှိမ့်မြှုပ်နှံမှုတိုးမြင့်ခြင်းတွင်တည်လဝအထူးစီးပွားရေးဆောင်ကနေအမေရိကန်ဒေါ်လာ95သမ၄ဘီလီယံဝင်ရောက်ယင်းနှိမ့်မြှုပ်နှံမှုတိုးမြင့်ခြင်းတွင်တည်လဝအထူးစီးပွားရေးဆောင်ကနေအမေရိကန်ဒေါ်လာ95သမ၄ဘီလီယံဝင်ရောက်ယင်းနှိမ့်မြှုပ်နှံမှုတိုးမြင့်ခြင်းတွင်တည်လဝအထူးစီးပွားရေးဆောင်ကန
ငန်းအသေး10ခုကိုရင်းနှီးမြှုပ်နှံမှုခွင့်ပြုအတည်ပြုခဲ့ပြီးနောက်ဖေဖော်ဝါရီပထမပတ်အထိခွင့်ပြုအတည်ပြုခဲ့တဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်း195ခုအထိရှိလာပြီးရင်းနှီးမြှုပ်နှံမှုအမေရိကန်ဒေါ်လာ 4.41 ဘီလီယံကိုခွင့်ပြုခဲ့ပြီးဖြစ်ပါတယ်ခွင့်ပြုခဲ့တဲ့လုပ်ငန်းတွေအပါအဝင်ရှိပြီးသားလုပ်ငန်းတွေကလည်းယင်းနှီးမြှုပ်နှံမှုတိုးမြင့်တဲ့ပမာဏအမေရိကန်ဒေါ်လာတန်း900နီးပါးနဲ့တီလုံအားအထူးစီးပွားရေးဆောင်ကလည်းခွင့်ပြုခဲ့တဲ့ယင်းနှီးမြှုပ်နှံမှုပမာဏအမေရိကန်ဒေါ်လာ290တန်းလို့စုစုပေါင်းပြီးယင်းနှီးမြှုပ်နှံမှုပမာဏဟာအမေရိကန်ဒေါ်လာ 5.4 ဘီလီယံရှိလာတာဖြစ်ပါတယ်ဝင်ရောက်လာတဲ့ယင်းနှီးမြှုပ်နှံမှုရဲ့80ရာခိုင်နှုန်းကရန်ကုန်ကိုဝင်ရောက်လာတာဖြစ်တယ်လို့ယင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဦးတန်းအောင်ကျော်ကပြောပါရယ်။တနင်္ဂနွေယင်းနှီးမြှုပ်နှံမှုရဲ့80ရာခိုင်နှုန်းကရန်ကုန်မှာဒါထူးခြားတယ်။ဒါတူဟိုဒီ professional grade ပေါ့နော် professional group ဖြစ်ဖို့တောင်းလဲလုပ်နေတာပေါ့နော်။တန်းဒေသကြီးတွေဒါလုပ်ပိုင်ခွင့်တွေပေးထားပြီးတော့သူယင်းနှီးမြှုပ်နှံမှုတန်းဒေသကြီးမှာသွားနေပြီ။အသစ်ခွင့်ပြုခဲ့တဲ့နိုင်ငံသားယင်းနှီးမြှုပ်နှံမှုလုပ်ငန်း10ခုထဲမှာ MIC ကခွင့်ပြုလုပ်ငန်း5ခုနဲ့အတည်ပြုလုပ်ငန်း2ခုနဲ့ရန်ကုန်တိုင်းဒေသကြီးယင်းနှီးမြှုပ်နှံမှုကော်မတီကနေအတည်ပြုခဲ့တဲ့လုပ်ငန်း3ခုဖြစ်ပြီးယင်းနှီးမြှုပ်နှံမှုပမာဏကတော့အမေရိကန်ဒေါ်လာ 141.119 သန်းဖြစ်ပါတယ်ဒီလုပ်ငန်းတွေကတော့စက်မှုကဏ္ဍလုပ်ငန်း6ခုနဲ့အခြားဝန်ဆောင်မှုကဏ္ဍ2ခု၊မွေးမြူရေးနဲ့ရေလုပ်ငန်းကဏ္ဍလုပ်ငန်း2ခုတို့ဖြစ်တယ်လို့သိရပါဗျ။အလို့အကင်ခွင်လန်းတွေအနေနဲ့ပြည်ရင်းလုပ်သားတွေအတွက်အခွင့်အလမ်း2500နီးပါးကိုဖန်တီးပေးနိုင်တာဖြစ်တယ်လို့ MIC ရဲ့ထုတ်ပြန်ချက်အရသိရပါဗျ။